ဟုတ်ကဲ့ပါရှင့်ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ The Hague ခုံရုံးရဲ့ဆုံးဖြတ်ချက်ကိုလက်မခံဘူးဆိုပြီးတရုတ်နိုင်ငံဘက်ကနေပြောကြားလိုက်တဲ့အကြောင်းအရာပဲဖြစ်ပါတယ်။တောင်တရုတ်တွင်ရေးရေးကိစ္စမှာဆိုရင်ဖိလစ်ပိုင်နဲ့အနေမြေပိုင်ဆိုင်ဆိုင်ရာအငင်းပွားမှုတာအငင်းပွားမှုတွေနဲ့ပတ်သက်ပြီးတော့ Hague မြို့ကခုံရုံးကချမှတ်လိုက်တဲ့တရုတ်ဖြတ်ချက်ကိုလက်ခံမှာမဟုတ်ဘူးလို့တရုတ်နိုင်ငံဘက်ကနေပြောဆိုလိုက်တာဖြစ်ပါတယ်။ဟုတ်ပါတယ်ဒီမှာဆိုရင်ဒီနယ်မြေပိုင်ဆိုင်မှုနဲ့အချုပ်ကြာနာဒီအချုပ်ကြာပေါ့နော်ဒီဟာနဲ့ပတ်သက်ပြီးအငင်းပွားမှုဒါဆိုရင်ခုံသမားကြီးဖွဲ့ပြီးတော့ဖြေရှင်းရမယ့်အရေးမဟုတ်ဘူးဆိုပြီးတော့လည်းပဲတရုတ်နိုင်ငံအနေနဲ့ခုံသမားကြီးရုံးရဲ့ဆုံးဖြတ်ချက်ကိုတရားဝင်မှုဆိုပြီးတော့ယူဆတယ်လို့ပါဝင်သားတွေလက်ခံတာမျိုးတွေလည်းပဲဒါလုံးဝမဟုတ်ဘူးဆိုပြီးတော့တရုတ်ပြည်သူလွတ်မြောက်ရေးတပ်မတော်ရဲ့ရေတပ်ဗိုလ်ချုပ်ကြီးဖြစ်တဲ့ဒီဝမ်ယုံဖေးကနေပြီးတော့ပြောဆိုထားပါတယ်ဖိလစ်ပိုင်အနေနဲ့ဆိုရင်ဒီတောင်တရုတ်ပင်လယ်တွေကတရုတ်နိုင်ငံရဲ့အချုပ်အခြာအာဏာဒါနဲ့ပတ်သက်ပြီးတော့ထိပါဖို့ကြံစီနေတာဖြစ်တယ်ဆိုပြီးတော့လည်းတရုတ်နိုင်ငံဘက်ကနေပြီးတော့ဝေဖန်လိုက်ပါတယ်ခင်ဗျဟုတ်ပါတယ်ဒါတွေအပြင်ဆိုရင်တောင်တရုတ်ပင်လယ်တွေကတိုင်ပင်ကျွန်းကတော့တန်တာကြောက်တန်းတစ်ခုပဲဖြစ်ပြီးကျွန်းမဟုတ်ဘူးလို့တရုတ်နိုင်ငံဘက်ကဖိလစ်ပိုင်နိုင်ငံကိုပြောထားပါတယ်ဒါကြောင့်ပဲဒီဖြစ်ရနဲ့ပတ်သက်ပြီးတော့ဖိလစ်ပိုင်က The Hague ခုံရုံးတရားရုံးကိုတိုင်ကြားခဲ့တာဖြစ်ပေမဲ့ကတော့အတိအမှတ်ပြုဖို့ညှင်းဆုံနေကြတာဖြစ်ပါတယ်ဟုတ်ပါတယ်ဒီမှာဆိုရင်ဒီနိုင်ငံခေါင်းဆောင်တွေကတော့ဒီအရေးကိုတွေးဆုံပြောနေရတာကနေပဲဖြေရှင်းဖို့အတွက်ကိုဒါလက်ခံထားကြပါတယ်ဒီတောင်တရုတ်ပင်လယ်အရေးမှာနိုင်ငံတကာစည်းမျဉ်းတွေဒါတွေကိုလိုက်နာဖို့အတွက်ကိုလည်းပဲအမေရိကန်နိုင်ငံကတိုက်တွန်းထားပေမဲ့လည်းပဲတောင်တရုတ်ပင်လယ်အရေးမှာဝင်ရောက်မဆွဲဖက်ဖို့အတွက်ကိုလည်းပဲဒါတရုတ်ပြည်သူရဲ့ပေါ့နော်လွတ်မြောက်ရေးတပ်မတော်ရဲ့ရေတပ်ဗိုလ်ချုပ်ကြီးဗိုလ်မှူးကြီးဖြစ်တဲ့ဒီဝမ်ဖေးယုံကနေပြီးတော့လည်းပဲအမေရိကန်နိုင်ငံကိုပေါ့နော်တုတ်ပြန်တတိပေးထားတယ်ဆိုပြီးတော့လည်းပဲသိရပါရခင်ဗျဟုတ်ကဲ့